အလုံးမင်္ဂလာပါရှင်မြေလေးခွေချန်နယ်လေးမှာပြန်နေကြိုဆိုလိုက်ပါတယ်ဒီပိုလေးမှာထုတ်ပြပေးမှာကတော့ဒီလိုမျိုးဖုန်မီလိုင်းလေးတင်နဲ့မဖလာထုံးလေးကိုထုတ်ပြပေးမှာဖြစ်ပါတယ်အခုမြေလေးထုတ်ရတာကမဖလာအရှည်က80လက်မှာပါနော်အကျယ်က9လက်မှာခွဲရှိပါတယ်ဒါလေးကိုမေကော်တွန်ပိုက်ပလိုင်းနဲ့ထုတ်ပါတယ်နော်မေကော်တွန်ပိုက်ပလိုင်းကို9လုံးကုန်ပါတယ်ဒါကကိုထိုးတဲ့ site ပေါ်မူတည်ပြီးတော့4လုံးလောက်ရှော့ထုံးမယ်ဆိုရင်တော့4လုံးလောက်ပဲကုန်ပါမယ်နော်ဦးမီလေးထိုးတဲ့ site လောက်ထုံးမယ်ဆိုရင်တော့9လုံးကုန်ပါမယ်ဒီ pipeline ကိုကသူ့ရဲ့ခြေလိုင်းကကျစ်တာဖြစ်တဲ့ကြောင့်မို့လို့ NFL ကိုက9.3 MM နဲ့ထိုးပါမယ်နော်ပြီးရင်ချိုးဝဲလေးလိုပါမယ်ပြီးရင်ကကြေးလေးလိုပါမယ်နော်ဒါဆိုရင်မဖလာလေးစားထိုးပါမယ်မဖလာထိုးဖွယ်ကျွဲရေအုံဆုံးခြေကိုဖူမီကွင်းလေးလုပ်လိုက်ပါမယ်ပြီးရင်ဖူမီထိုးပါမယ်ပြီးရင်လည်းဖူမီထိုးပါမယ်နော်ပြီးရင်လည်းဖူမီထိုးမယ်ပြီးရင်လည်းဖူမီထိုးပါမယ်ဒီပုံစံအတိုင်းဖူမီကိုကိုလိုချင်သလောက်မဖလာအရှိကိုရောက်တဲ့အချိန်ဖူမီလေးတွေထိုးသွားပါမယ်နော်ဒီမှာတော့ဖူမီကိုလိုချင်သလောက်အရှိတီထိုးလာပေးပါရနော်ပြီးပြီဆိုရင်နောက်တစ်ချောင်းကိုဆက်ထိုးပါမယ်နောက်ချောင်းထိုးဖို့အတွက်ကဒီမှာဒီလိုဖူမီပုံစံအပေါက်လေးကနေမထိုးဘဲနဲ့ဒီဖူမီနောက်ကျောလေးကနေပြီးတော့ထိုးပါမယ်နော်ဒီမှာဒါကဖူမီပုံစံအပေါက်လေးပါနော်ဒါလေးကိုအနောက်လေးကိုလှည့်လိုက်ပါနော်ဒီမှာဒီဖူမီရဲ့နောက်ကျောမှာကမနဖူမီနောက်ကျောရဲ့ဒီအပေါက်လေးတွေကနေပြီးတော့ထိုးပါမယ်နော်ဒီမှာအခုဒီချီဆွဲထားတဲ့နောက်ဆုံးအပေါက်နော်ဒီအပေါက်ရဲ့ဒီဘေးပေါက်ပါဒီဘေးပေါက်ကိုနောက်ကျောလေးကနေပြီးတော့ဆားထိုးပါမယ်ဒီမှာနော်ဒီဘေးပေါက်ရဲ့ဒီနောက်ကျောပေါက်လေးကနေပြီးတော့ထိုးပါမယ်။တိုင်တိုးထိုးပါမယ်နော်။ပြီးရင်လည်းပဲဒီဘေးနောက်ကျောပေါက်လေးကနေပြီးတော့ပဲတိုင်တိုးထိုးပါမယ်။ပြီးရင်လည်းအဲ့ဒီပုံစံတိုင်းပါပဲနော်ဒီဘေးပေါက်လေးကနေပြီးတော့တိုင်တိုးထိုးပါမယ်။ပြီးရင်လည်းဒီဘေးပေါက်ကနေတိုင်တူထိုးပါမယ်ပြီးရင်လည်းဒီဘေးပေါက်ကနေတိုင်တူထိုးပါမယ်ပြီးရင်လည်းဘေးပေါက်မှာတိုင်တူထိုးပါမယ်ဒီမှာတော့ဒီလိုမျိုးလေးရပါမယ်သူကဖူမီအနောက်ကျောလေးမှာထိုးရဖြစ်ကြောင်းမလို့ဒီမှာကဖူမီပုံစံนี่ပေါ်နေပါမယ်เนาะဒီပုံစံအတိုင်းนี่ပါပဲเนาะဒီဖူမီရဲ့ဒီနောက်ကျောအပေါက်လေးတဲကနေပြီးတော့တိုင်တူကိုခုနဖူမီထိုးလာတဲ့ကျိုးထောက်လျှောက်ပေါ့เนาะအဆုံးကိုရောက်တဲ့အထိဒီပုံစံအတိုင်းนี่ထိုးသွားပါမယ်เนาะဒီမှာเนาะတိုင်တူကိုဒီဖူမီနောက်ဆုံးအပေါက်လေးထိုးလာပေးပါရင်เนาะဒီလိုပုံစံนี่ရပါမယ်ဒီမှာเนาะဒီအစမှာကဒီလိုဖူမီပုံစံนี่ရပါမယ်เนาะပြီးပြီဆိုရင်နောက်တစ်ချောင်းထိုးဖို့အတွက်ဖူမီတစ်ချက်ထိုးပါမယ်။ပြီးရင်ဒီဘက်လေးကိုလှည့်လိုက်ပါမယ်နော်။အခုအချောင်းမှာကထိုးတဲ့အခါမှာလေဒီမှာနော်ဒီနေရာမှာဒီလိုမျိုးကွင်းလေးနှစ်ကွင်းစီဒီလိုပုံစံလေးရှိပါရဲ့နော်။ဒီအပေါ်မှာကတော့ဒီလိုဖူမီပုံစံလေးရှိပါတယ်။ဒီနေရာမှာကဒီမှာခြေကွင်းလေးဒီလိုနှစ်ကွင်းစီပေါ့နော်ရှိပါတယ်။အဲ့ဒါကိုမှဒီတကွင်းလေးကနေပြီးတော့ထိုးပါမယ်နော်။ဒီမှာနော်ဒီတကွင်းထဲကနေပြီးတော့ပဲထိုးပါမယ်ဒီမှာနော်ဒီလိုပုံစံလေးတကွင်းထဲကနေပြီးတော့ပဲထိုးပါမယ်မနော်ဒီပုံစံထိုင်းနေထိုးပါမယ်ထိုးဖို့တော့ကဒီမှာဒီပထမဆုံးပေါက်ကနေပြီးတော့စားထိုးပါမယ်နော်ဒီမှာနော်ပထမဆုံးဒီကွင်းလေးကနေပြီးတော့စားထိုးပါမယ်ဒီမှာတော့တကွင်းလေးတဲကနေပြီးတော့ပဲထိုးပါမယ်တိုင်တိုးထိုးပါမယ်နော်ပြီးရင်လည်းဒီပုံစံအတိုင်းပဲဒီနောက်ထပ်
ဒီမှာတော့ဒီကွင်းလေးတစ်ကွင်းထဲကနေပြီးတော့လဲတိုင်တူဆိုပါမယ်ပြန်ဒီမှာလဲဒီနောက်လဲဒီကွင်းလေးတစ်ကွင်းထဲကနေပြီးတော့တိုင်တူဆိုပါမယ်နော်ပြန်လဲဒီမှာဒီကွင်းလေးတစ်ကွင်းထဲကနေပြီးတော့တိုင်တူဆိုပါမယ်ပြန်လဲဒီမှာဒီဘက်ဒီကွင်းလေးတစ်ကွင်းထဲကနေပြီးတော့ပဲတိုင်တူထိုးပါမယ်သူကဒီတစ်ကွင်းထဲကပဲထိုးတာဖြစ်တဲ့ကြောင့်မလို့ဒီဘက်မှာเนาะအနောက်မှာကဒီမှာဒီလိုဖုံးမိလိုက်လေးရပါမယ်เนาะအဲ့ဒီပုံစံအတိုင်းလေးပဲထိုးပါမယ်เนาะဒီကွင်းလေးဒီဘက်ခြံကွင်းလေးတစ်ကွင်းထဲကနေပြီးတော့ပဲတိုင်တူထိုးပါမယ်ပြန်လဲအဲ့ဒီအတိုင်းပဲဒီကွင်းလေးတစ်ကွင်းထဲကနေပြီးတော့ပဲတိုင်တူထိုးပါမယ်ဒီမှာเนาะဒီလိုပုံစံနေရပါမယ်ဒီပုံစံအတိုင်းလေးပါပဲเนาะဒီမှာဒီကွင်းလေးတစ်ကွင်းထဲကနေပြီးတော့ပဲတိုင်တူလေးတွေကိုဒီအစုံပေါ့เนาะဒီကူထိုးရတဲ့ဒီကျိုးလေးအစုံရောက်တဲ့ဒီပုံစံအတိုင်းလေးထိုးသွားပါမယ်เนาะဒီမှာเนาะဒီအထိထိုးလာပြီပါပြီပြီးပြီဆိုရင်ဒီနောက်ဆုံးပေါက်မှာလည်းပဲထိုးနေကြအတိုင်းပဲပေါ့เนาะဒီဘက်ကွင်းလေးတစ်ထန်းလေးကနေပြီးတော့တိုင်တူထိုးပါမယ်ပြီးပြီဆိုရင်ဒီနောက်ဆုံးเนาะဒီနောက်ဆုံးအပေါက်မှာလည်းပဲတိုင်တူထိုးပါမယ်ဒီမှာเนาะဒီနောက်ဆုံးမှာလည်းပဲဒီအကွင်းလေးတစ်ကွင်းကအတွင်းလေးတွေမှာရောက်နေပါရဲ့เนาะဒီမှာเนาะနောက်ဆုံးဒီမှာကွင်းလေးနှစ်ကွင်းရှိပါတယ်အဲ့ဒီဒီဘက်ဒီကွင်းလေးတွေကနေပြီးတော့တိုင်တူထိုးပါမယ်ဒီအထိထိုးပြီးမှကတချောင်းပြေမှာပါเนาะဒီနောက်ဆုံးတစ်ပေါက်ကျန်ခဲ့ရင်သူကထိုးတဲ့ခါမှာအနားလေးကမညီဖြစ်တတ်ပါတယ်ဒီမှာเนาะဒါဆိုရင်ဒီတချောင်းပြေးသွားပါပြီဒီလိုမျိုးလေးရပါမယ်เนาะပြီးပြီဆိုရင်နောက်တစ်ချောင်းထိုးဖို့အတွက်ဖုံးမိတစ်ချက်ထိုးပါမယ်ပြီးရင်ဒီဘက်လေးကိုလှည့်လိုက်ပါမယ်အခုချောင်းကလည်းအရင်ချောင်းထိုးသလိုပဲထိုးပါမယ်နော်ဒီမှာကွင်းလေးတွေနှစ်ကွင်းရှိပါတယ်ခုနချောင်းနဲ့တူတူပါပဲနော်အဲ့ဒီကွင်းလေးနှစ်ကွင်းရဲ့မှာဒီဘက်ကွင်းလေးတစ်ချမ်းတစ်ကွင်းထဲကနေပြီးတော့ပဲထိုးပါမယ်နော်ဒီမှာဒီကွင်းလေးတစ်ကွင်းထဲကနေပြီးတော့ပဲတိုင်တူလေးတွေထိုးပါမယ်နော်ဒီကွင်းလေးတွေကနေပြီးတော့ပဲတိုင်တူလေးတွေထိုးပါမယ်အရင်ချောင်းနဲ့ပုံစံတူတူပါပဲနော်ဒီမှာပထမဆုံးဒီကွင်းဒီပေါက်လေးကနေစတူပါမယ်เนาะဒီဘက်ကွင်းတစ်ချမ်းလေးကနေပြီးတော့တိုင်တူထိုးပါမယ်ပြီးရင်ဒီဘေးဒီကွင်းတစ်ချမ်းလေးကနေပြီးတော့ပဲတိုင်တူထိုးပါမယ်ဒီဘေးဒီကွင်းတစ်ချမ်းလေးကနေပြီးတော့ပဲတိုင်တူထိုးပါမယ်ဒီမှာတော့ဒီလိုမျိုးလေးရပါမယ်ပြီးရင်လည်းပုံစံတူပဲဒီကွင်းတစ်ချမ်းလေးကနေပြီးတော့ပဲတိုင်တူထိုးပါမယ်ပြီးရင်လည်းဒီဘေးမှာလည်းဒီဘက်ချမ်းလေးကနေပြီးတော့ပဲတိုင်တူထိုးပါမယ်နော်ပြန်လေဒီဘက်အချက်ဒီကနေပြီးတော့ပဲတိုင်တူထိုးပါမယ်ပုံစံတူလေးပဲထိုးပါမယ်နော်ဒီမှာတော့ဒီလိုပုံစံလေးရပါမယ်အနောက်မှာကဒီလိုမျိုးလေးရပါမယ်နော်ဒီမှာကဖုံးမိတိုင်းလေးကျန်ပါမယ်နော်
ဒီပုံစံအတိုင်းလေးကိုပဲဒီကူးထိုးထားတဲ့ဒီချီချိုးတောက်လျှောက်ပေါ်တော့အစာဟိုးနောက်ဆုံးအဆုံးငွေရောက်တဲ့အထိဒီပုံစံအတိုင်းလေးထိုးသွားပါမယ်ဒီမှာတော့ဒီထိုးလာပြီပါပြီးပြီဆိုရင်ဒီမှာဒီအပေါက်မှလည်းပဲဒီဘက်တစ်ချမ်းလေးတည်းကနေပြီးတော့တိုင်တူထိုးပါမယ်နော်ပြီးရင်ဒီနောက်ဆုံးအပေါင်းเนาะနောက်ဆုံးအပေါင်းမှာကလည်းကွင်းလေးနှစ်ကွင်းရှိပါတယ်ဒါပေမဲ့တကွင်းကဟိုးအတွင်းထဲမှာရောက်နေပါတယ်เนาะဒီမှာကွင်းလေးတကွင်းမှာเนาะဒီမှာကွင်းလေးနှစ်ကွင်းရှိပါတယ်အဲ့ဒီနှစ်ကွင်းရဲ့ဒီအတွင်းထဲကကွင်းလေးထဲကနေပြီးတော့တိုင်တူထိုးပါမယ်เนาะနော်အတွင်းကွင်းလေးတဲကနေပြီးတော့တိုင်တူထိုးပါမယ်ဒါဆိုရင်ဒီတစ်ချောင်းပြီးသွားပါပြီနော်ဒီလိုမျိုးလေးရပါမယ်ပြီးရင်နောက်တစ်ချောင်းထိုးဖို့အတွက်ဖုံးမီးတစ်ချက်ထိုးပါမယ်ပြီးရင်ဒီဘက်လေးကိုလှည့်လိုက်ပါမယ်ပြီးပြီဆိုရင်အရင်ချောင်းတွေထိုးခဲ့တဲ့ပုံစံအတိုင်းပဲပေါ့နော်ဒီမှာဒီကွင်းလေးနှစ်ကွင်းရှိတာရဲ့ဒီဘက်ကွင်းလေးတဲကနေပြီးတော့ပဲဒီဘက်ကွင်းတစ်ကွင်းတဲကနေပြီးတော့ပဲတိုင်တူထိုးပါမယ်နော်အရင်ချောင်းတွေနဲ့ပုံစံတူလေးပဲထိုးပါမယ်နော်ဒီမှာဒီဘက်ကွင်းတစ်ချမ်းလေးကနေပြီးတော့တိုင်တူထိုးပါမယ်ပြီးရင်လည်းဒီဘက်ကွင်းလေးတစ်ချမ်းလေးကနေပြီးတော့ပဲတိုင်တူထိုးပါမယ်ပြီးရင်လည်းဒီမှာလည်းပဲဒီဘက်ကွင်းလေးကနေပြီးတော့ပဲတိုင်တူထိုးပါမယ်နော်အရင်ချောင်းထိုးတဲ့ပုံစံအတိုင်းပဲပုံစံတူလေးပဲတစ်ချောင်းပြီးတစ်ချောင်းထိုးသွားပါမယ်နော်ဒီမှာတော့ဒီလိုပုံစံလေးရပါမယ်အနောက်မှာကဒီလိုမျိုးလေးပါเนาะဒီပုံစံတို့အတိုင်းလေးကိုပဲအဆုံးထိထိုးသွားမယ်ပြီးရင်ဖုံးပြီးတစ်ချက်ထိုးမယ်တစ်ဖက်ပြန်လှန်ပြီးတော့ဒီပုံစံအတိုင်းပဲတစ်ချောင်းပြီးတစ်ချောင်းပေါ့เนาะကိုလိုချင်တဲ့မာဖလာအကျေကိုရတဲ့ဒီပုံစံတူလေးတစ်ချောင်းပြီးတစ်ချောင်းထိုးသွားပါမယ်เนาะဒီမှာချီထိုးနေရင်လည်းချီတစ်လုံးကုန်လို့နောက်တစ်လုံးနဲ့ဆက်တဲ့အခါမှာဆန်နီလေးကိုပြောပြပါမယ်เนาะချီချိုးလေးဆော့ဖို့အတွက်ကတိုင်တိုးကိုခွင်းနှခွင်းကိုမထုတ်ပဲထားတာပါမယ်เนาะပုံမှန်တိုင်းဒီမှာဒီဘေးကပေါက်ထဲမှာတိုင်တူထိုးမယ်ပေါ့နော်တိုင်တူထိုးတဲ့အခါမှာဒီလိုမျိုးခွင်းလေးကိုဒီနှစ်ခွင်းကိုမထုတ်ပဲနေဒီတိုင်းထားတာပါမယ်နော်ပြီးပြီဆိုရင်ကိုဆက်မဲ့ချီချိုးလေးကိုဆွဲယူပြီးတော့ထုတ်ပါမယ်နော်ဒီမှာခွင်းနှစ်ခွင်းကိုဒီတိုင်းထားတာပါမယ်ပြီးရင်ကိုဆက်မဲ့ချီချိုးလေးကိုချိန်ဆွဲယူလာပြီးတော့ဒီခွင်းနှစ်ခွင်းလေးကနေဆွဲယူထုတ်လိုက်ပါမယ်ပြီးပြီဆိုရင်ဒီမှာခုနတော့ငါကြိုအဟောင်းနော်ကြိုအဟောင်းလေးကိုကြည်ကြည်လေးဖေးအောင်ဆွဲလိုက်ပါမယ်ပြီးဆိုရင်တော့ပုံမှန်တိုင်းမဲ့ဆက်ထိုးသွားပါမယ်เนาะဆက်ထိုးတဲ့အခါမှာတော့ဒီကြိုးစားလေးနှစ်စားကိုကဒီမှာထိုးရင်းနဲ့တခါတည်းတိမ်ပါမယ်เนาะပုံမှန်ထိုးနေကြအတိုင်းပဲထိုးပါမယ်ဒီကြိုးစားလေးနှစ်စားကိုတော့ဒီနားလေးမှာကပ်ပြီးတော့တခါတည်းထိုးရင်းတိမ်သွားပါမယ်ပြီးရင်လည်းဘေးပေါက်မှာလည်းပုံမှန်တိုင်းမဲ့ထိုးပါမယ်เนาะပြင်းလေဘေးပေါက်မှာပဲပုံမှန်တိုင်းပဲထိုးပါမယ်ကျိုးလေးကိုတော့ဒီနားလေးမှာကပ်ပြီးတော့တခါတည်းထိုးရင်သိမ့်သွားပါမယ်ဒီမှာတော့ဒါဆိုရင်ခြေကျိုးဆက်တဲ့အရာလေးမပေါ်တော့ဘူးเนาะဒီလိုမျိုးလေးရပါမယ်ဒီပုံစံတိုင်းရောကျိုးလေးကိုဒီနားလောက်လေးအထိထိုးရင်နဲ့သိမ့်သွားပါเนาะပြီးဆိုရင်တော့ပုံမှန်တိုင်းလေးပဲဆက်ထိုးသွားလို့ရပါပြီ။ဒီမှာတော့ခုနတော့ငါဒီနေရာလေးကနေစူးစမ်းဆက်တယ်ပေါ့နော်။ပြီးတော့ဒီအထိစူးစမ်းလေးကိုတင်ပြီးတော့ထိုးလာပြပါပြီနော်။ဒီအထိလောက်ထိုးလာပြပြီဆိုရင်တော့စူးစမ်းလေးပိုတာလေးကိုကဖြတ်လိုက်လို့ရပါပြီနော်။ပြီးရင်ပုံမှန်တိုင်းလေးပဲဆက်ထိုးသွားလို့ရပါပြီ။ဒါကခြေစူးစမ်းနေလေးပါနော်။ဒီလိုလေးဆက်ခြင်းအပြင်ခြေစူးဖူလုံးလေးတွေမပေါ်တော့ပါဘူးနော်။ချီဆက်ထားမှလည်းမသိတာပါဘူးဒီလိုမျိုးလေးဆက်ပါနော်
ဒါကခြေလုံးတစ်လုံးနဲ့တစ်လုံးစနေလေးကိုပြောပြတာပါเนาะဒီမှာဒီထိုးခဲ့တဲ့ပုံစံတိုင်းပဲဒီမှာဖလားကိုလိုချင်တဲ့အကျယ်ဒီထိုးသွားပါเนาะဒီမှာเนาะမဖလားကိုကိုလိုချင်သလောက်အကျယ်ဒီထိုးလာပေးပါရင်เนาะပြီပြီဆိုရင်အဆုံးသတ်ပါမယ်ဒီအဆုံးသတ်နာကလည်းပုံမှန်တိုင်းထိုးတဲ့ပုံစံတိုင်းလေးပဲထိုးပါမယ်เนาะဒီနောက်ဆုံးနှားလေးကထိုးရခက်လို့ရှိရင်ဒီပေါက်လေးထဲမှာအက်လေးကိုထည့်လိုက်ပါနော်ပြီးပြီဆိုရင်ဒီမှာခုနဒီအတွင်းထဲမှာဝင်နေတဲ့ဒီတချမ်းလေးကိုအကောင်လေးနဲ့ချိတ်ပြီးတော့ဆွဲယူလာပါနော်ပြီးပြီဆိုရင်အက်လေးကိုပြန်ထုတ်လိုက်ပါမယ်ပင်ရည်ပေါက်လေးထဲမှာတိုင်တူထိုးလိုက်ပါမယ်နော်ဒါကပုံမှန်ထိုးနေချာအတိုင်းပဲအချောင်းပုံစံတိုင်းတူတူပဲထိုးပါတယ်ပြီးရင်ဖုံးမိတစ်ချက်ထိုးပြီးတော့ခြေကိုအဆုံးသတ်လိုက်ပါမယ်မနောတနာမလေးကဒီလိုပုံစံနဲ့ရပါမယ်ပြီးရင်ဒီကြိုးစားလေးကိုကဒီထိုးထားတဲ့ဒီလိုင်းလေးတွေထဲကနေပြီးတော့ဆွဲယူပြီးသိမ်းပါမယ်နော်အနာလေးလှဖို့အတွက်ဒီမှာချုပ်ွက်လေးနဲ့ဒီအတွင်းလေးတွေကိုဆွဲယူပြီးကြိုးစားလေးသိမ်းပါမယ်ဒီထိုးထားတဲ့ဒီတိုင်တူလိုင်းလေးတွေကနေပြီးတော့ကြိုးစားလေးကိုဆွဲယူပြီးသိမ်းပါမယ်။ဒီအနောက်ကိုလည်းမရောက်ပါအောင်เนาะဒီလိုင်းတစ်လိုင်းအတွင်းလေးတွေကနေပြီးတော့ပဲဆွဲယူပါတယ်။ဒီမှာတော့ဒီလားလောက်လေးဆွဲယူသင့်ပြီဆိုရင်တော့ပုံနေတဲ့ကြိုးစားလေးကိုဖြတ်လိုက်လို့ရပါပြီ။ဒါဆိုရင်မဖလားလေးထိုးလို့ပြီးတော့ပါရင်တော့ဒီလိုလိုင်းလေးပါ။ပြီးရင်ဒီမှာပထမဆုံးကြိုးစားလေးကိုလည်းအဲ့ဒီပုံစံတိုင်းလေးပါပဲနော်။ဒီထိုးထားတဲ့ဒီလိုင်းလေးတွေကနေပြီးတော့ကြိုးစားလေးကိုဆွဲယူပြီးသိမ်းပါမယ်။ဒါကကိုလိုချင်တဲ့လိုမျိုးပေါ့နော်အရန်ကျကျလေးလိုချင်တဲ့ကျကျလေးထိုးလို့ရပါတယ်ဒါကလိုချင်တဲ့လောက်ထိုးလို့ရပါတယ်နော်ဒါဆိုရင်တော့မဖလာလေးထိုးလို့ပြီးတော့ပါပြီဒီဗီဒီယိုလေးကိုကြည့်ပြီး like ထွေတာအလုံးမဲ့စီပေးကြပါစေရှင်ကြည့်ရှုပေးတဲ့တလဲအလုံးကျေးဇူးတင်ပါတယ်